Hello အားလုံးပဲမင်္ဂလာပါ One Create YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုဒီ video မတင်တာလည်းနည်းကြာပြီပေါ့နော်အခုဒီရက်ပိုင်းတွေမှာကျွန်တော်ပြန်ပြီးတော့ဖြည်းချင်းကျွန်တော်တင်ပေးသွားနိုင်အောင်ကြိုးစားသွားပါမယ်အခုလောဆယ်မှာတော့ကျွန်တော်မေးထားတာတခုရှိရပေါ့နော် video မှာကိုမကြိုက်တဲ့အပိုင်းတွေဘယ်လိုဖြတ်ထုတ်ရမလဲဒါတော်တော်များများတော့ဒါသိပြီးသားပဲဖြစ်မှာပါဒါမသိသေးတဲ့လူတွေအတွက်ဒါကျွန်တော်ပြန်ပြီးတော့ပြောပြပေးတာပေါ့နော်အခုဒီမှာ Capcut ထဲမှာပေါ့နော် Capcut ထဲမှာ new project ကိုခေါ်လိုက်မယ်ပြန်နေကို edit လုပ်မဲ့ video ကိုရွေးလိုက်ပါနော်ရွေးပြီးရင်ဒီအောက်မှာ add ဆိုတာလေးရှိရပါနော်အဲ့လေးနှိပ်လိုက်ပါဟိုဒါဆို video ကထဲထဲကိုရောက်လာပြီကျွန်တော်အခုဒီမှာ video တစ်ခု play ကြည့်မယ်ဒီလမ်းပေါ်မှာကျွန်တော်ဒီခွေးသွားနေအောင်ကျွန်တော်ဒီတိုင်းပဲရိုက်ထားတာပေါ့နော်ဘာမှလည်းမဟုတ် okay အခုဆိုရင်ဒါကျွန်တော်နမူနာပြလို့ရအောင်လို့ဒီနားမှာတမင်သက် shape တွေတမင်လုပ်ပြီးတော့ရိုက်ပြထားပေးရအောင်နော် okay ဒီအရာကိုကျွန်တော်အခုဟုတ်ပြီအဲ့ shape တွေဖြစ်နေတဲ့အပိုင်းကျွန်တော်ဖြတ်ထုတ်ကြမယ်ပေါ့ဖြတ်ထုတ်မယ်ဆိုလို့ရှိရင်okay ဒီနားလေးအထိငြိမ်နေပေါ့နော်ဒီနားကနေစာယူကျွန်တော်ဖြတ်ထုတ်မယ်ဆိုလို့ရှိရင်အခုအရင်ဆုံးဒီ video track ကို slap ပေးလိုက်ပေါ့နော် slap ပေးလိုက်လို့ရှိရင်ဒီအောက်မှာပြောင်းသွားမယ်အောက်မှာဒီမှာ split ရှိမယ် speed animation ဒါပေါ်လာမယ်ပေါ့နော်ဒါအရင်ဆုံးဒီမှာပေါ်လာရှေ့ဆုံးက split ကိုပဲနှိပ်ပါ split ကိုနှိပ်ပြီးရင်ဒီမှာထပ်ပြီးတော့ကြော်လိုက်ပေါ့နော် okay ဒီနားလောက်ဆိုရင်တော့ကောင်းသွားပြီပေါ့နော်အဲကောင်းသွားတဲ့နေရာရောက်ပြီဆိုလို့ရှိရင်ဒီ video track ကိုပဲတစ်ချက်နှိပ်လိုက်ပေါ့နော်နှိပ်လိုက်ရင်ဒီမှာ split ဆိုတာပြန်ပေါ်လာမယ်အဲ split ကိုဆိုတာလေးကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်လို့ရှိရင်ဒီမှာပြတ်သွားပြီနှစ်ပိုင်းပိုင်းသွားရပါဗျာအခုဒီမှာရှေ့နောက်ပေါ့နော်ဒီမှာရှေ့မှာတစ်ပိုင်းနောက်မှာတစ်ပိုင်းနှစ်ပိုင်းဖြစ်သွားပြီပေါ့နော်အဲ့ဒါဒီအလဲပိုင်းကကျွန်တော်ဖြတ်ထုတ်မယ်အပိုင်းဆိုတော့အလဲပိုင်းကို selection ပေးလိုက်တယ်ပြီးရင်လည်းဒီအောက်မှာ delete ပေါ်လာပြီဗျာအဲ့မှာ delete ဆိုတာလေးကိုနှိပ်လိုက်ဒါပဲဖြတ်ထုတ်နေရတာပဲအဲ့ဒါ play နှိပ်လိုက်မယ်ဆိုရင်ဒီမှာဂျားလေးကလုံနေတဲ့ဥစ္စာတွေမပါတော့ဘူးပေါ့နော် okay ဟုတ်ပြီဒီ video ကဒီလောက်ဆိုတာရသွားပြီပေါ့နော်အခုဒီနောက်ဆုံးမှာကဒီမှာ ending ဆိုတော့မှဒီကက်ကက်ရဲ့ဒီနောက်ဆုံးကဟာလေးပါနေတယ်အဲ့ဒါလေးကတော့ကျွန်တော်ဒီမှာ select ပေးမယ်ပြီးရင်အောက်က delete ဆိုတာလေးနှိပ်လိုက်ဒါဆိုပြတ်သွားပြီပေါ့နော်အခုဒါဆိုလို့ရှိရင် video ဖြတ်နေရတော့ဒါပဲဗျဒီလောက်ရိုးရှင်းတယ်ဒီလောက်လွယ်တယ်ပေါ့နော် okay ရှေ့ကဘာသာနေလဲမသိပါနေအဲ့ဒါကြီးကျွန်တော်ဖြတ်ထုတ်လိုက်မယ် delete ထပ်ခေါက်လိုက်ဒီမှာဆိုရင်ဂျားရရန်တဲ့ဥစ္စာမပါတော့ဘူးပေါ့နော်ပြန်လဲဒီမှာ export ကိုနှိပ်လိုက်ရင်ရပြီပေါ့နော် video ထွက်ပြီဟုတ်ဒီ video ထဲမှာရှိရဒါဂျားရမလိုအပ်တဲ့အပိုင်းလေးဖြတ်ထုတ်တာတော့ဒါပဲပေါ့နော်ဟိုတခြားသိကျင်တာလေးရှင်တော့မှတ်ထားလို့ရပါတယ်ဟိုကျွန်တော်ဖြည့်ပေးသွားမယ်ပေါ့နော်ကျွန်တော် YouTube channel ကိုလည်း subscribe like and subscribe လေးလုပ်ပေးခဲ့ကြပါအောင်ဟုတ်ကဲ့အဆုံးထိကြည့်ပေးရတဲ့ကျေးဇူးပါကျွန်တော်နောက်ထပ် video လည်းတင်ပေးသွားအောင်ပါပေါ့နော်အားလုံးပဲ see you bye bye